Team next season ni ma raw kaba tala khi twa season ka le phe ko twa cha ya ba mle. Naw pi raw pouman de set pi ni cha. Tadin ni ka English sa season ne North Zone ye vlog season ni ko le shu sa ya ma phit par le shin. Mizzima TV season ye pat sin kana re ko tin set pi ni ba de. Akhu yin song naw kaba tala khi twa season ko tin set pi chin ma de. ဒီ တပတ် ရဲ့ ကဘာ တလာ ခီး သွား စီစဉ် မှာ မက်ဆု မြန်မွန် က ဘေး ကို ခေါ် သွား ပြီ လေ ဆို တာ ကို ကြည့် အောင် ပါ ရှင် Bulgaria နိုင်ငံ အနောက် မြောက် ပိုင်း က Pernik မြို့ မှာ နှစ် တိုင်း ဇန်နဝါရီ လ နောက် ဆုံး စနစ် တနင်္ဂနွေ နေ့ ရုံးပိတ် ရက် ရောက် ပြီ ဆို ရင် နွေ ဥကြို ရိုး ရာ ပွဲ တော် server ကို ကျင်း ပ လေ ရှိ ပါ တယ် ဆောင်း ရာသီ မှာ ကျင်း ပ တဲ့ နွေ ဥကြို ပွဲ တော် မှာ Bulgaria ဒဏ္ဍာရီ တွေ က အတိုင်း မကောင်း ဆိုးဝါး တွေ ကို နှင် ထုတ် ဖို့ ပွဲ တော် ဆင်နွှဲ သူ တွေ ဟာ ကြောက် စရာ မျက်နှာဖုံး စွတ် တွေ တန်ခေါင်းလောင်းတွေတတ်ထားတဲ့သိုးမွေးဝစ်ဆောင်ကြီးတွေကိုဝစ်ဆင်ကြလေရှိပါတယ်။ဆာဗာပွဲတော်ဆင်နွှဲသူတွေကရွာထဲမှာရှိတဲ့အိမ်တွေကိုသွားပြီးသူတို့ကိုယ်ပေါ်ကခေါင်းလောင်းတွေကိုအတန်ကျဉ်နိုင်သမျှကျဲအောင်လှုပ်ခါကြပါတယ်။မကောင်းဆိုးဝါးတွေကြောက်ပြီးထွက်ပြေးသွားကြအောင်လှုပ်တာပါ။ဒါတွေမကနှစ်သစ်မှာတာယာဝါပြောစီဖို့စီးပွားတိုးတက်ကျန်းမာစေဖို့ဆူတောင်းပေးကြပါတယ်။ဘော်ကန
ဒီပွဲတော့မှာစီတန်းလမ်းလျှောက်အလှပြပွဲနဲ့ရိုးရာအကပြိုင်ပွဲတွေလည်းပါဝင်ပါတယ်ဘူလ်ဂေးရီးယားနိုင်ငံနေဆောင်ကမတူတဲ့ရိုးရာဝတ်ဆုံအမျိုးစုံကိုပွဲတော့မှာတွေ့ရတဲ့အပြင်ဥရောပအာရှနဲ့အာဖရိကနိုင်ငံတွေကမျက်နှာဖုံးစုပွဲတော်ဆင်နွှဲသူတွေလည်းလာရောက်ပါဝင်ကြလေရှိပါတယ် ကိုယ်တော်ကဒီနာဆမ်ပိုးစရာအကောင်းဆုံးဆိတ်လုပ်ရှားစရာအကောင်းဆုံးပွဲတော့ပါဒီပွဲအတွက်၃လောက်ထဲကကျွန်တော်တို့ကြိုတင်ပြင်ဆင်ခဲ့ကြတာပါကောင်းသူနဲ့မကောင်းသူရှင်တွဲနေတဲ့စရာကိုပြသတဲ့အနေနဲ့မျက်နှာဖုံးအများစုကအရှိန်အောင်နှစ်ဖက်လာတွေဖြစ်ပါတယ်သုံးပေလောက်အထိမြင့်တဲ့မျက်နှာဖုံးကြီးတွေကိုလည်းဝတ်ဆင်ကြလေရှိပါတယ်ခါမှချိတ်ထားတဲ့ခေါင်းလောင်းတွေကလည်းပေါ့ပေါ
။စာပါပွဲတော်ရောက်ဖို့ကျွန်တော်တို့မြို့သူမြို့သားတွေတနှစ်ပတ်လုံးမျှော်နေကြရတာပါ။ကားတဲ့သူတွေကမြို့ထဲအိမ်တွေကိုတအိမ်ပြီးတအိမ်သွားပြီးတော့ကားပြကြတယ်။ပျော်ရွှင်ကြပါစေ၊သားသမီးထွန်းကားကြပါစေ၊စသဖြင့်စုတွေတောင်းပေးကြတယ်။ကြောက်စရာမျက်နှာဖုံးတွေဝက်သူတို့ကမှချိတ်ဆွဲထားတဲ့ခေါင်းလောင်းတွေထိုးပြီးတော့မကောင်းဆိုးဝါးတွေထွက်သွားအောင်လို့နှင်ထုတ်ပေးကြတယ်။တချို့ဝတ်စုံတွေကကီလို50 60လောက်ကိုလေးတာပါ။စာဗာပွဲတော်ချင်းစုတမျိုးလုံးတိတ်ပျော်ကြပါတယ်။မျက်နှာဖုံးတွေရိုးရအကတွေပါဝင်တဲ့စာဗာပွဲတော်ကဘူလ်ဂေးရီးယားနိုင်ငံရဲ့ရှေးအကျဆုံးပွဲတော်လည်းဖြစ်ပါတယ်။ဒေသဆောင်ကပါဝင်နိုင်မဲ့ရိုးရပွဲတော်ကို Pernik မြို့မှာ1966ခုနှစ်မှာပထမဆုံးကျင်းပခဲ့တာပါ။အယောင်ဆုံးအသွေးဆုံးနဲ့ဆူဆူညံညံပွဲတော်ကတခြားပွဲတော်တွေထက်ကိုတမှုထူးနေတာပါ။သူတို့ကောဒါဗီကတ်ဂျေပရာတီကာပါနစ်ပွဲတော်ကဘရာဇီးကကာနီဗယ်ပွဲတော်လူမျိုးပါပဲသူတို့ပွဲတော်ကတော့ကျွန်တော်တို့လူခေါင်းလောင်းတွေမပါပါဘူးဖိုင်မဂီဘာဘောနက်ရှင်နယ်ပီယက်တီမိုနိုပီဖွေမိုဒီပွဲတော်မှာပါဝင်ရတာဘယ်လိုပြောရမှန်းမသိအောင်ကိုကြည်နူးစရာကောင်းပါတယ်ဘယ်လိုစိတ်တက်တက်ကြွစရာကောင်းတယ်ဂုံယူစရာကောင်းတယ်ဆိုတာပြောပြလို့တော့မရပါဘူးဘူလ်ဂေးရီးယားနိုင်ငံမှာဘာသာတရားကြီးတွေမထွန်းကားခင်အချိန်နတ်ကိုးခွေကြတဲ့ဒလိကနေမျက်နှာဖုံးတွေဝစ်စစ်ပြီးကားခုံဆင်နွှဲကြတဲ့ပွဲတော်ဆင်းသက်လာခဲ့တာပါ။ຫນွေဥမရောက်ခင်မကောင်းဆိုးဝါးတွေထွက်သွားအောင်လို့နှင်ထုတ်ကြပြီးတော့နှစ်သက်မှာကောက်ပဲသီးနှံတွေအထွက်ထိုးအောင်ကျန်းမာအောင်သာသမီထွန်းကားအောင်အပြင်ကျွေးနွားတွေတားပအောင်ဆူတောင်းကြတာဖြစ်ပါတယ်။ရှေးဟောင်းဒန္တာကြီးအရာမကောင်းတဲ့မတန့်စင်တဲ့ဝိညာဉ်တွေကနေကာကွယ်နိုင်အောင်လို့မျက်နှာဖုံးတွေဝစ်ကြတာဖြစ်ပြီးတော့ခေါင်းလောင်းထိုးကြတာကလည်းအကာအကွယ်ပေးတဲ့မျက်နှာဖုံးတွေကိုအားဖြည့်တာလို့ဆိုပါတယ်။ဘူလ်ဂေးရီးယားနိုင်ငံရဲ့ရိုးရာပွဲတော်ကိုနောက်မျိုးဆက်တွေစီလက်ဆင့်ကမ်းပေးသွားဖို့ကဒီကနေ့ပွဲတော်ဆင်နွှဲနေသူတွေမှတာဝန်ရှိတယ်လို့ရိုးရာမျက်နှာဖုံးတွေလုပ်တဲ့ Marin Budenov ကပြောပါတယ်။ Nismet Lerni does a pazime plama kana tra ကျွန်တော်တို့ဘိုးစင်ပေါင်းဆက်ခရေကလှုပ်လာခရေဒလိထုံးစံတွေကိုနောက်မျိုးဆက်တွေကိုလက်ဆင့်ကမ်းထားခဲ့ဖို့ကျွန်တော်တို့မှတာဝန်ရှိပါတယ်။ဘူလ်ဂေးရီးယားနိုင်ငံဆိုဖီယာမြို့တော်ရဲ့အနောက်တောင်ဘက်15မိနစ်လောက်ကားနဲ့သွားရင်ရောက်တဲ့ Pernik မြို့ကစာဗာຫນွေဥချိုပွဲတော်ဟာရိုးရာပွဲတော်တစ်ခုဖြစ်ပေမဲ့အခုတော့နိုင်ငံတကာပွဲတော်လို့ပြောနိုင်လောက်တဲ့အထိနိုင်ငံဆောင်ကပါဝင်ဆင်နွှဲလာကြပါပြီ။2019ဇန်နဝါရီလပိုင်းကကျင်းပတဲ့ပွဲတော်မှာဆိုနိုင်ငံပေါင်း6နိုင်ငံထက်မနည်းကပွဲတော်ဆင်နွှဲသူ 9,500 ကျော်ပါဝင်ခဲ့ပါတယ်။ဝစ်ဆုံအလှမျိုးစုံဝစ်ပြီးတော့စီးကျက်အညီကနေတဲ့ပြိုင်ပွဲဝင်သူတွေစုရအောင်ပြိုင်ဆိုင်ကြတဲ့တစ်ချိန်တည်းမှာပဲပျော်စရာဒလိထုံးစံတစ်ခုမှစီးမျောပါဝင်ရတာကို
သူတို့အတွက်ထူးခြားတဲ့အတွေ့အကြုံလို့ပြောကြပါတယ်။မကောင်းဆိုးဝါးတွေထွက်ပြေးအောင်စည်းကြက်အညီကခုန်နေတာကိုမြင်ရတဲ့နိုင်ငံတကာကကမ္ဘာလှည့်ခီးတယ်တွေအတွက်လည်းကံကောင်းခြင်းတွေစိတ်ဓာတ်ခွန်အားသစ်တွေနဲ့ပွဲတော်ရဲ့အနှစ်သာရတွေကိုခံစားကြရပါလိမ့်ရှင်။